စစ်ကောင်ဆောင်ယဒချီတဲ့ဖျားထိတင်ပွဲအပြန်မှာဖနောက်တန်ဆူလို့အစိုးရလုံကယဒထက်ချီနေရတဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်။နေပြည်တော်ပြင်မနာမြို့နယ်ရှိမြို့တော်ထိပ်ပံမင်္ဂလာစေတီတော်ထီတော်တင်ခန်းနာပြီးဖျားဘော်ကအစင်းမှာစစ်ကောင်ဆောင်ရဲ့ဖနောက်တန်ဆူလာကြောင်းမိမိတ်မကောင်းဟုဆိုကယဒချီနေရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ3ရက်နေ့ကမြို့တော်ထိပ်ပံမင်္ဂလာစေတီတော်အထက်ထပ်ပနာတွင်ချင်းနဲ့ရွှေထီတော်တင်ချင်းအခမ်းအနားကိုစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဇနီးတော်ကျူကျူလာတို့တက်ရောက်ခဲ့ပြီးဖျားဘော်ကအစင်းမှာစစ်ကောင်းဆောင်ရဲ့ဖနောက်တန်ဆူးခဲ့တဲ့အတွက်အစိုးရလုံကရတရာပတ်ချီနေတယ်လို့တက်တွင်းသတင်းရင်းမြစ်ထံကသိရပါတယ်။ဖျားထီတင်တာကလည်းရတရာချီတဲ့အနေနဲ့လာတင်တာရတရာချီတဲ့ဖျားမှာပဲတန်ထက်ဆူးတော့ထပ်ပြီးရတရာချီနေတယ်ထပ်ပြီးချီတဲ့ရတရာအောင်မြင်ဖို့စစ်တိုင်းမှုတွေကပါထပ်ပြီးရတရာချီခိုင်းထားတယ်လို့စစ်ကောင်းဆောင်နဲ့နှိဆက်တဲ့တက်တွင်းသတင်းရင်းမြစ်ကအေယာဝတီတိုင်းကိုပြောပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဖနောက်တန်ဆူးခဲ့တဲ့အပြင်ရင်းရဲ့အခါတော်ပေးစရာမင်းကုသပါဆိုသူကယခုရက်ပိုင်းအတွင်းစစ်ကောင်းဆောင်လှုပ်ကြံခံရနိုင်တဲ့ဆိုတဲ့ဟောကိန်းကြောင့်ရတရာချီမှုများကိုအပြင်းထန်လှုပ်ဆောင်နေတယ်လို့သိရပါတယ်။အဆိုပါဟောကိန်းနဲ့နမိတ်များကြောင့်စစ်ကောင်းဆောင်ကရင်းရဲ့အနီးမှာရှိတဲ့ထိပ်တန်းအရာရှိ40ကျော်ကိုခေါ်ယူချိန်ပေါင်းခဲ့တဲ့အပြင်အဲ့ဒီနမိတ်တွေကြေပြောက်စေဖို့စီးသီးအလုံး60ကိုစကောတဲ့ထည့်ပြီးရတရာချီမှုများပြုလုပ်ခဲ့တယ်လို့ဆိုပါတယ်။စကောရဲစီးသည့်အလုံး60ထက်လိမ့်တဲ့ယတာကသူစစ်ကောင်းဆောင်ယုံကြည်ရတဲ့အယောက်60ကိုခိုင်းတဲ့အတိုင်းလှုပ်အောင်လှိမ့်ကျင်တိုင်းလှိမ့်နိုင်အောင်လှုပ်တဲ့ယတာလို့တက်တွင်းသတင်းရင်းမြစ်ကပြောပါတယ်။စစ်ကောင်းဆောင်အစိုးရလုံတဲ့ကိစ္စတွေမှာဖျားထိတင်ပွဲမှာအပြန်ဇနီးဖြစ်သူဒေါ်ကျူကျူလာကျမကြီးရုတ်တရက်ဖောက်ပြန်လို့စေကူတာမှုခံယူခဲ့ရတဲ့အပြင်စစ်ကောင်းဆောင်ကိုယ်တိုင်ဆင်ဖြူတော်ဟုသတ်မှတ်ထားတဲ့ဆင်ကလည်းဝမ်းသွားကနေမကောင်းတဲ့ဖြစ်ရပ်တွေပါဝင်တယ်လို့သတင်းရင်းမြစ်ကဆိုပါတယ်။ယခုကဲ့သို့စစ်ကောင်းဆောင်ပြုလုပ်နေတဲ့ရထားများအောင်မြင်စေရန်အတွက်စစ်တိုင်းမှုတွေကပါထက်ဆင့်ရထားချေပေးနေရတယ်လို့သိရပါတယ်။